ရိုက်ကူးရေးအမတ်တရားကတော့ကျွန်တော်တို့များတယ်ကျောက်ဆောင်တစ်တွက်ကတော့အလုံးအမတ်တရားပဲပေါ့နော်ကျွန်တော်တို့ဆိုရင်ဒါကျွန်တော်ဘဝရဲ့ပထမအဦးဆုံးရုပ်ရှင်ဇာတ်ကားကြီးဖြစ်တယ်အဲ့တော့ဒီထဲမှာမှကျွန်တော်အမတ်တရားရတော့အလုံးသိကြတဲ့အတိုင်းပဲထက်ဆင်အကယ်ဒမီကျွန်တော်မက်ဆင်ပေါ့နော်အနီမေတန်နူတို့ပြမတ်ဝဲတို့တို့အလုံးနဲ့တူတူရိုက်ရတာဆိုတော့အတွေ့အကြုံတွေအများကြီးရတယ်ပြီးတော့အမတ်တရားတွေကကျွန်တော်တို့နေမှာတော့ရိုက်ရတဲ့အတွက်ကြောင့်ဒီအဲ့အင်ဖြူကျွန်းဆိုတဲ့နေရာမှာကျွန်တော်တို့ကရက်20နီးပါးလောက်နေရတယ်ဒီပြီးအဲ့မှာပဲနေအဲ့မှာပဲစာကျွန်တော်ရဲ့ဇာတ်ရုပ်တွေအကုန်လုံးဒီထဲမှာပေါ့နော် character ကိုဒီထဲမှာကျွန်တော်ကနှိမ့်ညွတ်ထားခွင့်ရတယ်ပြီးတော့နေမှာရဲ့ကျွန်တော် outdoor တွေဖြစ်တဲ့အတွက်ကြောင့်မလို့ရွာကန်တွေကနေလာအားပေးတာပေါ့လာပေးချိန်မှာကျွန်တော်တို့ဟိုလူတွေအများကြီးပဲအုံးကြွကြွကြီးကြားထဲမှာထပ်လေးလေးပြန်ရိုက်ရတယ်ဥပမာလူတန်နေကြောင်ဖြစ်ဖြစ် cycle တန်ကြောင်ထော်လာကြီးတန်ကြောင်ပေါ့နော်အဲ့လိုမျိုးကြီးကြောင်ကျွန်တော်တို့ထပ်ခါပြန်ရိုက်ရတာတော့အမှတ်တရပဲခင်ဗျအဲကျွန်တော်တို့ကတရုတ်ဆောင်ပေါ့နော်တရုတ်ဆောင်ဆိုတော့ကိုပါဝင်ရမယ့် character တစ်ခုပေါ့အဲ့ character တစ်ခုမှာငါဘလောက်အကောင်းဆုံးဖြစ်အောင်ပြိတ္တကိုချပြမလဲပေါ့နော်အဲအဲ့လိုပဲစိတ်ကိုတွေးပြီးတော့ကျွန်တော်တို့ဒီဇက်ကဒီဇက်ကိုတိတိချာချာဖတ်ထားတယ်ဖတ်ပြီးတော့အွန်စင်းကိုရောက်တဲ့ခါမှာလဲမဟုတ်ဝဲတို့ရဲ့အဲတင် जा ပြတ်မှုတွေနဲ့အတူတူပေါ့အခွင့်ဆွေတင် जा ပြတ်မှုတွေကျွန်တော်တို့တက်ဆွမ်းတလောက်အစွမ်းကုန်ကြိုးစားထားတာဆိုတော့ဒီကျွန်တော်တို့အားလုံးပါတယောက်ချင်းစီရလေဒီဇက်ကထဲမှာအကောင်းဆုံးအားစိုက်ထားတာဆိုတော့ထွက်လာတဲ့ခါမိလာ16နှစ်ယုံတင်တဲ့ခါမှာပြိတ္တတွေအားလုံးကတို့ထိုက်တန်တဲ့တို့ရလက်မျောလင်းချက်တွေပြေဝမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ခင်ဗျဝိတ္ထုကကြတော့ကျွန်တော်တို့ပြိတ္တကိုဒီဝိတ္ထုကနေသကလုံးနေနဲ့ပြိတ္တကိုပေးရတာเนาะကျွန်တော်ကကြတော့အခုရုပ်ရှင်ဖြစ်တဲ့အတွက်ကြောင့်မလို့ရုပ်တေရောအတန်နေရောနဲ့ကျွန်တော်ကပြရတာပြိတ္တကိုအဲ့ဒီမှာကျွန်တော်ကဝိတ္ထုနဲ့identical တော့မဖြစ်ဘူးဒါပေမဲ့ဒီဝိတ္ထုရဲ့ပေးခြင်းတဲ့ message တွေရတာတွေအတိုင်းအတက်နိုင်ဆုံးတူအောင်လို့ဒါဦးဟင်းစိုးတို့အားလုံးပေါ့เนาะဒီကျွန်တော်တို့ဒီဇက်ညွန့်ပေါ့မကာကျိုးရှင်တို့ကနေပြောမှအလုံးတူတူဖန်တီးပြီးတော့ဟိုကြိုးစားထားရတာပေါ့ဝတ္ထုမှာပေးတဲ့ရတနဲ့မလွဲသွားဘဲနဲ့တမူထူးခြားပြီးတော့ပိုကောင်းအောင်တော့ကျွန်တော်အလုံးကြိုးစားထားပါတယ်ခင်ဗျအရန်ကြိုက်ပါတယ်အဲကျွန်တော်တို့ငငယ်လေးတည်းကမဟုတ်ဘဲဆိုတာလေးစားခဲ့ရလေနော်ကျွန်တော်တို့အရန်ချစ်ခဲ့တယ်အရန်လေးစားခဲ့ရတဲ့အမှုပညာရှင်အွန်စင်းမှာတူတူတွေ့တဲ့ခါကျတော့ပညာရည်လည်းအများကြီးရတယ်လို့သူတရုပ်ဆောင်နေတဲ့ဟာကိုကျွန်တော်ကကြည့်နေပြီးတော့အဲ့အွန်စင်းမှာငိုခဲ့ရတဲ့ရက်တွေရှိတယ်အဲ့တော့ပြိတ္တကြီးအလုံးလဲကျွန်တော်မာဂျင်နာကတော့လာမယ်ဆိုလို့ရှိရင်လက်ကင်ပွားလေးဆောင်ခဲ့ပါလို့ပဲမာဂျင်ပါ message ကတော့ကျွန်တော်တို့ဒီဘက်ခင်မှာပေါ့နော်အဲကျွန်တော်တို့သူသဖြင့်မချားဝဲမနာတာတွေဖြစ်တဲ့ဒီအငယ်မရင်းပေါ့နော်အဲအနေပတ်သက်ပြီးကိုသမီးလေးတွေကိုအလုံးဝိုင်းဝန်းစောင့်ရှောက်ဖို့ရေနောက်ကကျတော့အမျိုးသမီးတွေပေါ့မျိုးသမီးတို့တွေကအဲကျွန်တော်တို့အမျိုးသားတွေနဲ့ပတ်သက်မိတဲ့အခါမှာနင့်နာကြရှင်ရဲ့မျိုးသမီးတွေဘက်ကထိခိုက်နေတာမျိုးတွေများတယ်အဲ့လိုဆိုတော့မျိုးသမီးတွေကိုကိုတတ်မိုးထားတတ်ဖို့ပေါ့အမျိုးသားတွေအနေနဲ့လည်းမျိုးသမီးတွေကိုပူပြီးချစ်ခင်ဖို့kind people သူတို့ပေါ်မှာနူးညံ့မှုကျင်နာမှုပေါ့နော်စသဖြင့်အမျိုးသမီးတို့အတွက်ကျွန်တော်တို့ကအဓိကထားပြီးတော့ရိုက်ကူထားတာပါလုံးဝအကန့်ကွက်ပါတယ်ပေါ့မကြိုက်ဘူးပေါ့နော်အဲ့လိုလဲဆိုတော့ကလေးလေးဆိုတာကလေးပဲလေနော်ကလေးကိုကလေးလိုပဲမြင်စေချင်တယ်ဒီလိုကိစ္စမျိုးကမလုံးသင့်ပါဘူးလို့ပဲပြောချင်ပါတယ်ဟုတ်ကျွန်တော်တို့ပညာလောကတွေကိုစရုပ်ထဲကပရဇနာအနေနဲ့ရောက်လာဆိုတော့ပရဇနာလုပ်တည်ရတော့တောက်လျှောက်လုပ်ဖြစ်တယ်ပေါ့နော်ဒီလိုမျိုးကားကြီးတွေဆိုတာအလုံးတည်ရတဲ့အတိုင်းပါပဲကျွန်တော်တို့ကကိုရိုက်ချင်တိုင်းဖြစ်တာမဟုတ်လေနော်ကျွန်တော်တို့ကိုပရိသတ်ကလက်ခံမှာပရိသတ်ကလက်ခံမှာဒီ producer တွေကခေါ်ရိုက်มาဖြစ်တာဆိုတော့ကျွန်တော်အနေနဲ့ကကြတော့အခွင့်အရေးရမယ်ဆိုရင်ကျွန်တော်ဒီကားထဲမှာလည်းအစွမ်းကုန်စူးစမ်းထားတယ်အဲ့တော့အခွင့်အရေးရမယ်ဆိုထပ်မံပြီးတော့ကျွန်တော်စူးစမ်းသွားခြင်းနဲ့ကျွန်တော်တို့တရုတ်ဆောင်အဖြစ်လက်ခံပေးဖို့ကျွန်တော်မျှော်လင့်ပါတယ်အရန်ကတာခုနပြောသလိုကျွန်တော်က presenter ဖြစ်တဲ့အတွက်ကြောင့်မလို့စကားတန်နေရဟိုဘယ်လိုခေါ်မလဲအရန်presenter တန်ပေါ့နော်နားလည်အောင် presenter တန်ဖြစ်တယ်ပေါ့ presenter တန်ဖြစ်တယ်ဒါပေမဲ့တရုတ်ဆောင်လုပ်တဲ့အခါကျတော့ဇက်နေလိုက်အောင်ပြောရတယ်ကျွန်တော်ဒီကားထဲမှာဆရာဝန်ဆရာဝန်ဆိုတော့ဆရာဝန်တယောက်ရဲ့တည်ကြည်မှုအခုမှကောင်မလေးနဲ့ပြောတဲ့ခါမှာကောင်မလေးကိုဟိုကျူကျင်တာတို့အဲ့လိုမျိုးပေါ့နော်အဲ့ခါကျတော့ဟိုသကလုံးနေရဲ့အတိမ်အနက်တွေအဖိအဖော်တွေအဲ့ဒါနဲ့တူတူဟိုတရုတ်ဆောင်တယောက်နဲ့ပရဇန်တယောက်နဲ့ကတော့စကားပြောတာတော်တော်ကွာတယ်တော်တော်ကွာတယ်အဲ့လိုဆိုတော့ဟိုဒီဇက်ကားထဲမှာလည်းဦးဟင်းစိုးတို့ဦးညံဝင်းတို့ပေါ့နော်ဆိုတော့ဆရာတွေကခဏခဏပြောယူရတယ်ပြောယူရတယ်ဟဲ့အောင်တိုင်မင်းပရဇန်တန်အောင်ဖြောက်ပရဇန်တန်အောင်ဖြောက်ပေါ့နော်ရုပ်ရှင်ထဲမှာဆိုရုပ်ရှင်တန်ဖြစ်အောင်လှုပ်ဆိုပြီးတော့အဲ့ဒါကတော့ကျွန်တော်တို့ဟုတ်တယ်တော်တော်ခက်ခဲပါတယ်ကျွန်တော်အစွမ်းကုန်ကြိုးစားထားပါတယ်နုပညာနဲ့ပတ်သက်လို့ကမ်းလှမ်းထားတာတော့လောလောဆယ်မှာတော့မရှိသေးဘူး။ဒါပေမဲ့ကျွန်တော်ရိုက်ထားတဲ့ဟာတွေဆိုလို့ရှိရင်တော့ကျွန်တော်ကိုပွားတဲ့မှာကိုကျော်ထက်အောင်ချီချီတို့နဲ့အဲ့ထဲမှာထပ်ပြီးရိုက်ထားသေးရယ်။ပြီးတော့ရုပ်တန်ဇလန်တွေတခုပေါ့နော်ရှက်ဖိုးချစ်သူဆိုတဲ့ဟာရိုက်ထား။အဲ့ဒါကဒီ၅လပိုင်းကုန်၆လပိုင်းလောက်ဆိုလွတ်မယ်ထင်တယ်။ဟုတ်။အပြီးပါကျွန်တော်တို့ကအစ်စ်တွေဖြစ်တဲ့အတွက်ကြောင့်မလို့ဟိုပရိသတ်ပေါ့နော်အထူးသဖြင့်ဒီမီဒီယာတွေရဲ့ပတ်မုံမှုနဲ့အတူတူကျွန်တော်တို့ရုပ်ရှင်ချစ်တဲ့ပရိသတ်တွေနုပညာချစ်တဲ့ပရိသတ်တွေအားပေးမှုကျွန်တော်ကလိုအပ်ပါတယ်ကျွန်တော်တို့ကဘသူကြီးဖြစ်နေပါစေဘာကြီးဖြစ်နေပါစေပရိသတ်ဆိုရဲဒီထမင်းရှင်တွေရဲ့ support ကိုမရရင်ကျွန်တော်တို့ကဘသူမှမရက်တည်နိုင်ဘူးလေနော်အဲ့လိုဆိုတော့ကျွန်တော်တို့ရဲ့ထမင်းရှင်တွေကျွန်တော်တို့ရဲ့ပရိသတ်တွေအားလုံးကို support လုပ်ပေးပါဝန်ရံပေးပါလိုအပ်တာရှိဝေဖန်ပေးပါလို့ပြောချင်ပါတယ်ခင်ဗျကျေးဇူးအများကြီးတင်ပါတယ်ခင်ဗျ